ဲပေးတယ်ဗျာညာဆိုတာပါရာစီတမော့တယ်မဟုတ်ပါဘူးဆေးရုံမှာကဖြစ်တဲ့ယောဂါတိုင်းကိုပေးတယ်အခုပေါ့ပါရာစီတမော့ပေးခံရတဲ့လူနာလို့ရှိရင်တော့ तू ကဒီ COVID-19 နဲ့ပတ်သက်တဲ့လက္ခဏာဘာတစ်ခုမှမပြဘဲနဲ့အဖျားလေးနည်းနည်းရှိနေတယ်လို့ဆိုရင်တော့ပါရာစီတမော့ပေးမှာပေါ့နော်ဒီညီမနဲ့အတူတူပါလာတဲ့ညီမလေးရကြတော့ဟိုသူနဲ့ညီမနဲ့ဖြစ်ပုံချင်းရမတူဘူး तू ကကြတော့ဘာဖြစ်လဲဆိုတော့ तू ကချောင်းဆိုးတယ်လေပင်းနာတယ်အဲ့ဒီအတွက်သူ့ကိုကြတော့အဲညီမတို့ကတနေ့ကိုနှစ်ကြိမ်ဟိုတိုင်းရတယ်ပေါ့အဖျားရေဒီကိုပူကျင်းရေသွေးရင်းအောက်ဆီဂျင်ရေသွေးပောင်ချင်းရေပေါ့နော်အဲ့ဒီသုံးမျိုးကမနေ့တစ်ကြိမ်ညတစ်ကြိမ်တိုင်းရတယ်တိုင်းရင်းနဲ့မှာကိုယ့်ရဲ့သွေးပောင်ချင်းတွေသူတို့ဆရာမတွေအမှန်ငန်းနဲ့မှနေတာပြောပြပြီးတော့မှအဲအဲ့လိုပေါ့ညီမကကြတော့နည်းနည်းမောတယ်ဆိုဆရာသမီးတော့နည်းနည်းမောတယ်အဲဟိုကိုညီမလေးကနေမှလေပင်းနာတယ်ရှောင်းဆိုးတယ်ဆိုသူတို့ကလူနာနံပါတ်အမှန်အဲအဲ့လိုပေါ့နော်လူနာအခန်းနံပါတ်ပေါ့ပုံမှာကြတော့အခန်းနံပါတ်ဖြစ်သွားပြီကိုကအဲ့လို A51 ဆိုလူနာနံပါတ် A51 မအီကိုအဲရှောင်းဆိုးဥမာပေါ့နော်အသက်ရှူကျက်တယ်ဆိုအဲ့ဒီအတွက်စီးလုံးအဲဒီညီမလေးဆိုဟိုလူနာနံပါတ်အဲ့လိုမျိုးပေါ့နော်အဲ့ဒီအခန်းနံပါတ် A52 အဲမခင်မြနူးပေါ့နော်သူဆိုလို့ရှိရင်ကြတော့ဟိုပါပေါ့အဲရှောင်းဆိုးပြောက်စီးပေါ့အဲသူအဲ့လိုနံပါတ်လေးလေးနဲ့လေးလေးကမင်းစားချိန်ဆိုလို့ရှိရင်အဲ့စီးတွေယူလို့ရပြီစီးလေးတွေသူကထုတ်ပေးထားတာပေါ့ဟုတ်ပြည့်ပြည့်စုံစုံဖေးပေးထားတယ်တချို့အခုဖြစ်နေတဲ့ပြဿနာတွေကဟိုအခု line body မှာတက်ပြီးတော့ဗာစိမ့်မှမပေးဘူးပါလာပဲပေးတယ်ပါညာဆိုရင်ဟာကြတော့လေဘာလို့ပြဿနာသွားတက်လဲဆိုတော့သူတို့ကယောဂအခမ်းမရှိဘူးဒီပိုးရှိသူနဲ့ထိတွေ့မိတဲ့ contest တွေဖြစ်တွေ့ခါရောက်တော့လေသူတို့ကဟိုဖောင်ကြီးဆေးရုံတော့ရောက်ရှိလာတယ်ဘာယောဂလက္ခဏာမှမပြဘူးအဲ့ဒီခါမှကြတော့ COVID-19 ယောဂပိုးတွေ့လို့ဒီပိုးကိုသေအောင်ဆိုတဲ့ပိုးဟိုဘယ်လိုပြောမလဲဆေးပေါ့နော်အဲ့ဒါမပေါ်ဘူးမပေါ်သေးဘူးအဲ့ခါရောက်တော့အမှဖောင်ကြီးမှတခုပြဿနာတက်တယ်တက်တာဘာလဲဆိုတော့လူနာနေပြီးတော့မှသူ့ကိုပေါ့နော်ဟိုဖုန်းနဲ့ဆရာမတွေကိုဒီရောက်တာလေမနေရညတွေကရောက်တာပေါ့နော်ကျွန်တော်ဘာဆေးမှလည်းမပေးဘူးလူနာတွေကိုအသေးတက်နေရလားဘာညာပေါ့ဆိုတော့ဆောင်းနေပြီပဲဟုတ်ပြီကိုအခုကိုဘလို့ခံစားနေရတယ် तू ဘာမှမခံစားရဘူး तू ဘာတစ်ခုမှမခံစားရပဲနဲ့အဲ့လိုမျိုးပေါ့နော်ဟို तू အရန်ကြောက်တာပေါ့ဒီလိုအပြင်ကလူတွေလို့ပေါ့ယောဂပိုးဝင်သွားပြီဆိုတော့ငါတို့မဟာဘာဖြစ်နေအဓိကဟိုစိုက်ကိုရပိုးများနေတယ်ပေါ့နော်သူကလည်းအဲ့လိုပဲယောက်ျားဖြစ်ပြီးတော့သူအဲ့လိုအရင်ကြောက်နေတာရတော့ဆရာမနေဟုတ်ကဲ့ကိုစိတ်ကိုခဏလေးချော်တာပါအကိုဘာလက္ခဏာခံစားရလဲကိုခံစားရတဲ့လက္ခဏာကိုကျွန်တော်တို့ကခုပေးဖို့အတွက် ready ပဲပေါ့နော်ဟိုဒါပေမဲ့ဒီအကိုတို့ဘာမှမတွေ့ရှိတဲ့လူဆိုလို့ရှိရင်တော့ကျွန်တော်ကဒီဗိတာစီကက်လေးပဲဒီစိတ်တမျိုးပဲပေးထားပါတယ်ဒါလေးတောက်ပြီးတော့ဟိုစားငံရည်လေးပေါ့နော်တနေ့ကိုနှစ်ကြိမ်အလုပ်ချင်းပေးပေါ့နော်အဲ့ဒီဟာလေးလုပ်ပြီးတော့ဒီမှာကျွန်တော်တို့ကတခြားလူနာတခြားလူတွေကိုပေါ့ထက်ပြီးမထိတွေ့မကူးဆက်နိုင်အောင်ဖောင်ကြီးဆေးရုံမှာကန့်တက်ထားတာပါဖြစ်ပေါ်လာတဲ့နောက်ဆက်တွဲယောဂါတွေကိုဟိုယောဂါတွေကိုကုသပေးဖို့ကျွန်တော်တို့ကဒီမှာအရင်တည်းစက်ပစ္စည်းတွေမျိုးစုံနဲ့စောင့်ဆိုင်းနေပါတယ်ပေါ့အဲသူတို့ပြောတာအဲ့လိုမျိုးအဲ့တော့ကိုရီးလဲနားလေတယ်လေနော်အဲ့လိုမျိုးတချို့ကြတော့အပြင်မှာနားမလဲလူတွေကသွားလဲပါရာစီတမော့ပဲတိုက်တယ်ဆိုတကယ်ရေးပေါ်လူနာမှာအဲ့လိုသူတို့မလုပ်ပါဘူးဟုတ်ညီမကိုတိုင်းကိုတွေ့ပဲလေနော်အဲ့လိုမျိုးဟုတ်အားပြန်မွေးရမယ်ဆိုတာတော့အဲ့လိုမျိုးပေါ့ဟုတ်ကိုကလေဒီယောဂါဒီတဲ့အကုန်လုံးပေါ့နော်ပြီးသွားတာတော့ဘာလို့ဆိုလို့ရှင်တမျိုးပေါ့နော်မပြီးခင်တော့ကိုယ့်အိမ်ထဲမှာကိုယ်ပဲနေပြီးတော့မှဟိုဘယ်လိုပြောရမလဲအစားအားရှိတဲ့စားစာလေးစားပေါ့ဆေးလေးတွေပုံမှန်တောက်ပေါ့တန်တန်တကွေးတန်ရှင်းမှုလေးလို့လက္ခဏာခဏဆေးပေါ့နော်အပြင်ထွက်မယ်ဆိုလဲမတ်တက်ပေါ့ဒါပေမဲ့အပြင်ထွက်ဖို့ကတော်တော်ကြောက်သွားတယ်ညီမကနေဘာလို့လဲဆိုတော့ညီမအဓိကကူကူဆက်လာညီမအပြင်ကလိုပဲထင်နေဟုတ်ဆိုင်မှာဆိုင်ုံညီမတို့ဆိုင်ုံလာတဲ့လူတွေအကုန်လုံးကတော့ဟိုတန်တန်ပြက်ပြက်နေပဲတည်တယ်မလားတန်တန်ပြင်းပြင်းဆိုတာလေတခြားခီးသွားရာဆိုရင်လည်းတို့လည်းမရှိတာပေါ့ဒါပေမဲ့ပိုးပါလာရင်လို့လည်းမမြင်ရဘူးလေအဲ့မင်းညီမကတန်နေရရှိတာတော့အပြင်ရပဲလို့ဟုတ်အပြင်ရပဲကူးဆက်လာတယ်လို့ထင်တယ်ဟုတ်အဲ့တော့ခါဘာတွေမသွားနဲ့မသွားဘူးပေါ့နော်အဲ့ဒါကို view သက်ဆိုင်လေးအဲ့ဒါလေးကိုပဲညီမဟိုအလုပ်ထားအခုတကယ်ရဟိုဖြစ်နေတာတွေကလေဟိုပိုးတွေ့တယ်များတယ်ဆိုတာတည်းတိတ်ဆုံးတဲ့လူဦးရေများလာတာကိုတိတ်ဆုံးတဲ့လူဦးရေများလာတာကိုပိုကြောက်ကြတာပေါ့နော်စင်ကာပူတော့မိနေပြီအဲဘာဖြစ်လို့လဲဆိုတော့တိတ်ဆုံးတဲ့လူကအဲဒီမှာများနေတယ်ဒီ post တွေပဲအများတန်းတွေ့နေတော့ဘာဖြစ်လူတွေကစိတ်ကရှောင်နေရများတယ်လေစိတ်ကခြောက်ခြားပြီးအဲ့ဒါလေးဖတ်အဲ့လိုမျိုးတွေဖြစ်နေခါရောက်တော့အဓိကပြောချင်တာကဘာလဲဆိုတော့ဒီ post တွေဒီလိုတည်တဲ့လူတွေများတယ်ဆိုတာကလေဟိုသူတို့မှာကိုခံအားနေတဲ့ယောဂါတွေနောက်ပြီးရင်ယောဂါကအထဲထဲမှာပေါ့တချို့ဆိုလို့ရှိရင်ကိုဘာယောဂါရှိနေဆိုတာမသိဘူးလေကိုဘာယောဂါရှိနေဆိုတာမသိတဲ့ခါရောက်တော့ကြည့်ပြီးတော့အိမ်မှာပဲလေဟာဒီဟာဟိုဘာမှဖြစ်ပါဘူးဒီလိုမျိုးပါစတမောတောက်လိုက်မယ်လို့ဘာလို့အဲ့လိုမျိုးကြိတ်မကူဘူးပေါ့နော်စေယုံသွားအမားတွေကြောက်တယ်သွားပြီးဒီနှာခေါင်းနဲ့ထဲအမားတွေသူတို့အရန်ကြောက်နေတယ်စစ်ဖို့ရတယ်ကိုလေအဲ့လိုမျိုးတွေနဲ့အိမ်မှာကြိတ်ကူပြီးတော့ဟိုအရန်ကြီးလွန်သွားတော့မှသူတို့
ပြောမယ်ဆိုရင်တော့တိတာအရင်နောက်ကျသွားတယ်ပေါ့စီးစစ်ချက်တွေကအရင်နောက်ကျသွားတယ်သူတို့လောက်တာတွေကကုသမှုတွေကိုအမှန်တကယ်တော့စောစောစီးစီးခံယူတင်တာပေါ့ဘာဖြစ်လို့လဲဆိုတော့အဲ့ဒါတွေနောက်ကျသွားတဲ့အချိန်မှာဘလို့မှသူတို့လိုက်ပြီးတော့ကုသပြီးလို့မရတော့ဘူးဟုတ်အဲ့လိုဖြစ်သွားတာပါဟုတ်အဲဒီကအဲ့လိုမျိုးကဟိုဟာဖြစ်တယ်ဆိုလို့ချက်ကိုမှတန်နေရပါတော့ငါအနေမရတော့ဘူးလားဒါကဘုဘောတည်ဆုံးမယ်လေနော်သူကရေမွေးနှံ့ဆိုနန်းကြည့်လို့ရှင်ဆူဆူလေးရတယ်ဟိုမရဘူးလုံးဝပျောက်သွားတာမဟုတ်ဘူးရေမွေးနှံ့ဆိုဆူဆူလေးရတယ်နောက်ပြီးရင်ပျောက်စီပျောက်စီအနံ့ဆိုလဲဆူဆူနှာခေါင်းထဲထိုးတယ်ပြီးရွှေရင်အနံ့ရနေမှာပဲသူရဲ့ဘယ်လိုပြောရမလဲခမင်းရှက်တဲ့အချိန်မှာဟိုကိုရီမေရီခမင်းမျိုးတွေမှာရှက်နေအနံ့ကအပြင်ရလာတာမျိုးတွေအဲ့ဒါဆိုမရတော့ဘူးနောက်ပြီးရင်တွိုင်းနဲ့တက်လို့ရှိရင်တွိုင်းနဲ့ထဲကစေးကဲအနက်နေပါလေပေါ့နော်အဲအဲ့လိုမျိုးမရတော့ဘူးမြန်မာတို့ကပြီးရင်ရေရှိုးဆက်ပြာအနက်ဟိုရေရှိုးဆက်ပြာကိုတင်းတင်းလေးတွေပေါ့နော်ပြီးရင်သွားတိုက်စေးအနက်အဲအဲ့လိုမျိုးမရတော့နောက်ဆုံးတစ်ခုကတော့မနေ့အိယာနိုးလို့ရှိရင်ကိုယ့်ရဲ့ green net ကိုကိုကဘာဖြစ်ဖြစ်လူတိုင်းမှာအိယာနိုးရင်တော့ green net လေးဆိုတာရှိတယ်အဲ့ဒီ green net ကမရတော့ဘူးဒီ covid-19 နဲ့ပတ်သက်ပြီးတော့လေအဓိက main ပေါ့နော်သူကဒီ main point ကအဲ့ဒီမနေ့ခင်မိုးလင်းလို့ရှိရင်ကိုယ့်ရဲ့ green လေးကိုနန်းကြည့်လိုက်အကျလို့ရှိရင်လေตัวอะไรโหปลุกอ่ะนะโหเลมုတ်ထုတ်ပြီးတော့มาပေါ့เนาะနန်းကြည့်လိုက်လို့ရှိရင်အနံ့ဘာမှမရတော့ဘူးဆိုလို့ရှိရင်တော့အဲ့ဒါဟိုလေပြမစေးစစ်ချက်ခံရဘို့ fiber cleaning ကိုပုံဆက်ပါကျွန်တော်တို့ကတော့ကိုယ့်ရဲ့ရက်ကွက်နဲ့တက်ဆိုင်နေပေါ့เนาะကိုကအခုတာမွေมาနေရဆိုတာမွေကိုဒီ Facebook မှာရှိတယ် fiber cleaning စေးကန်းနေရဆံဝင်နာမည်ရက်ကွက်လိုက်ပေါ့အဲ့ဒါလေးကိုရက်ကွက်လိုက်ကိုကဘယ်ရက်ကွက်มาနေလဲတာမွေဆိုတာမွေအဲစမ်းကြောင်းဆိုစမ်းကြောင်းပေါ့เนาะအဲ့ဒီဆံဝင်ဖုန်းနံပါတ်ကိုဆက်ပြီးတော့มาကျွန်တော်တို့ဒီလက္ခဏာတွေနဲ့အားလုံးတူနေတယ်အာဒီလက္ခဏာတွေပြနေတယ်ကျွန်တော်ဘယ်လိုလုပ်ရမလဲဆရာဝန်ရဲ့ညွှန်ကြားချက်အတိုင်းပဲလိုက်နာမှာပေါ့ဆရာဝန်ကလိုအပ်တယ်ဆိုရင်တို့စစ်စစ်ဖို့ဈေးရုံကြီးခေါ်သွားမှာပဲဟုတ်တို့လာခေါ်လိမ့်မယ်ဟုတ်အဲ့ဒါလေးပြောချင်တယ်ဟုတ်အခုကတော့အနက်လေးရတယ်အရသာလေးရတယ်အကိုလုံးရတယ်တခုကအဲ့လိုပေါ့နော်ဟိုဒီနောက်ဆက်တွဲကိုပြင်းနောက်ဆက်တွဲဆိုသူကဖြစ်သွားလဲဆိုတော့ညီမတို့နည်းနည်းပေါ့အဲ့လိုချင်ချာလောမောတာလေးတခုပဲကြံနေတာကြံနေတာအကိုလုံးက okay သွားပြီဟုတ်တခုပြောချင်တာတော့ရှိတယ်ပြပါလဲဆိုတော့အခုဆေးရုံမှာညီမဖောင်ကြီးဆေးရုံမှာလေဖောင်ကြီးဆေးရုံမှာရောက်နေတဲ့အချိန်မှာဟိုအရင်တုန်းကလူနာတွေကညီမတို့နဲ့ဒီဟိုကနေ့က3ရက်နေ့ကတူတူရောက်တဲ့လူတွေကကိုလူငယ်တွေများတယ်လူငယ်တွေလည်းများတယ်ပြီးတော့ဟိုဆေးရုံကိုလိုက်လာပြီမဲ့ထူနိုင်ထူထူထောင်ထောင်လေးပေါ့နော်ထူထူထောင်ထောင်လေးတွေကျဉ်းကျဉ်းမာမာလေးတွေများတယ်အခုနောက်ရောက်လာတာတွေကချိတ်ကုနေတဲ့လူတွေများမယ်ထင်တယ်တည်လားဘာဖြစ်လို့လဲဆိုတော့လာလိုက်လို့ရှိရင်ဟိုအကိုလုံးဝလေးတဲတန်တွေလုံးဝလေးတည်ရမလားရောက်လာတာနဲ့အောက်ဆီဂျင်တွေတန်းပေးအဲ့လိုမျိုးတွေလေဆရာဝန်တွေဆိုအသေးတန်လို့ဟိုဂရုတစိုက်အေးပေါ်ပေါ့နော် ICU ပို့ခါရတဲ့လူနာတွေပြီးရင်ဒီနေ့ညလို့ရောက်တယ်ဒီနေ့ညနေဟိုလောက်ဆိုရောက်တယ်ည7နာရီလောက်ရောက်တယ်မနက်ခင်းဆိုတည်သွားပြီညတည်သွားပြီကိုရောင်မသိတော့သူ့ရဲ့ပါဆယ်တုပ်လေးကဆေးရုံမှာချန်နေခဲ့တယ်ဟိုသူ့ရဲ့မိသားစုတွေပို့လိုက်တဲ့အထုပ်ကသူမထုတ်ပါလေအဲ့လိုမျိုးတွေဟိုအဲ့တော့ခါကျတော့ကျိမကူပါနဲ့တကယ်လို့ကိုယ့်ရဲ့လက္ခဏာတခုခုပြတာနဲ့စိတ်ကန်းမျိုးပုံဆက်ကျွန်တော်တို့ဒီလိုပဲပုံဆက်တာနဲ့လေသူတို့ကဆရာဝန်ကြီးကလေဟိုသူတို့ဘက်ကသူတို့စစ်စစ်ပေးသွားတယ်ပြီးရင်ပတ်စံလေပတ်စံကုန်မှလည်းမကြောက်ပါနဲ့တရားမှလည်းမကုန်ပါဘူးယောဂလက္ခဏာတခုခုပြလို့စစ်စစ်မယ်ဆိုရင်ဆရာဝန်ကြီးရဲ့ညွှန်ကြားချက်တိုင်းစစ်မယ်ဆိုပတ်စံမကုန်ပါဘူးကိုယ့်ဘက်ကကိုယ်စိုက်ကိုဖြစ်ပြီးတော့လက္ခဏာဘာမှမပြဘဲနဲ့သွားပြီးတကူတကစစ်ရှင်နေဆိုတော့ဒါပေးခြင်းပေးရမှာပေါ့နော်ဟုတ်အဲ့ဒါလေးပြောပြကျင်တာတချို့ကပတ်စံပေးရလားပါညာဆိုညီမတို့တက်ခဲ့တာတော့တပြားတစ်ချက်မှမကုန်ဘူးဒီနေ့ဒီဆင်းလာတဲ့ခေတ်တပြားတစ်ချက်မှမကုန်ပါဘူးဟုတ်သူတို့ကလေဟိုစီဂျိုသွေးတို့ပါညာလိုမျိုးအကုန်ရှိတဲ့လူတွေဖြစ်နေတာစီဂျိုသွေးတို့တောက်ကဲတယောက်ဆိုညီမနဲ့အသက်တူတူပဲနဲ့ဆက်ရှင်းနေပဲသူဆိုအသက်တူတူအသက်တူတူကိုဘာဖြစ်လဲဆိုသူ့မှာကဟိုတောက်ကဲမှာပါတယ်ကောင်းပါလေးလေအသားတွေဝါပြီးရှင်းောက်တွေဖောရောင်ပြီးတော့မှအဲ့လိုဖြစ်နေတာဆိုလို့ရှိရင်အဲ့လိုမျိုးဟိုယောဂါတော်တော်ခံစားနေရတဲ့ပုံရောက်တယ်။ညီမတို့ဆိုရောက်လာတာအဲ့လိုမျိုးမခံစားရဘူး။သူ့ရဲ့လက္ခဏာ step by step သွားတဲ့အတွက်သူ့ရဲ့ဒီအသက်ရှူကြက်မဲ့ဟိုအစ်စ်လေးရောက်ဝင်ညီမကကြက်သွားတာပေါ့။ယောဂါခံနေရှိတော့အဲ့ဒါပဲဟုတ်။ချိန်မီစဖို့လိုတာပေါ့အရေးကြီးဆုံးကတော့လေ။ဟုတ်။